တိုက်ဆက်တွေဘလို့အိမ်မက်မက်လေးရှိလဲတိုင်နမ်းမလာတဲ့သူတော်မင်းများမှာမိမိလာတဲ့တိုင်မှာအများအားဖြင့်အိမ်မက်နဲ့အတိပေးတကြပါလေတိုင်နမ်းမှာကြံရှိတဲ့မိဘအကိုမောင်မောင်နှမတွေကမိမိကတိသစ္စာမပြည့်ရေးအိမ်မက်နဲ့အတိပေးပါလေလောင်းလေးစီရတာမှချင်းရေနဲ့သွားရတဲ့လန်ခီးမှချင်းရေထဲရှိဖျားတွေဖူးချင်းရေထဲမှာမွေးနှကားတွေမှချင်းမွေများမိမိကိုခွေရွေးပတ်ထားတဲ့တဲ့မှချင်းမိမိခန္ဓာအရေးကိုများလဲလဲချင်းကျွတ်ချင်းလို့မှချင်းမိမိသွားလျာဘေးဥပတ်မဖြစ်အောင်ဆောင်းလျှောက်ပေးသူအမြဲရှိနေတယ်လို့မှချင်းတောတောင်လျှို့မြောင်ခြောက်ချားဖရာတွေဖူးမြင်ရတယ်လို့မှချင်းအိုဟောင်းနေတဲ့ဖရာကြောင်းကစီရီပထိုးတွေမြင်မှချင်းမသိနိုင်သောလှိုင်ကူတွေမကြာခဏဒလာခေါ်တော့ကိုထက်ကထက်ကမှချင်းလို့ဖြစ်ပါလေဒီအိမ်မက်အများစုကိုမြင်မှတ်တတ်ပါတယ်နံပါတ်1ကနေနံပါတ်10ဒီမြင်မှတ်ပါကအထူးထူးယူဆက်ရပါမယ်နံပါတ်10ကနန်းဘူးနာနောက်ဆုံးပြောင်းသွားတဲ့မသိနိုင်တဲ့လှိုင်ကူတွေမကြာခဏလာလာခေါ်တာကိုထက်ခါထက်ခါမြင်မိပါကအထူးကူးဆက်ကမယ်လို့ပြောချင်ပါတယ်ဗျာဒါကြောင့်တက်တိတဲ့ဆရာနဲ့စစ်ဆေးပါလို့တိုက်တွန်းပါတယ်ဘာသာတရားကိုင်ရှင်းပါမိမိတဲ့ရဲ့ကိုစားအလူဒါနတခုခုပြုတ်ပေးပါလို့အကြံပေးခြင်းပါတယ်ဗျာ